ထိုက်ရွှေရင်ဝင်ပါရှင်ရွှေရွှေလို့ခေါ်လို့ရပါတယ် Dory Shoes ရဲ့ founder ပါရှင်တော်များများအဆင်မပြေတာ shoes တွေစီးရတာအဆင်မပြေကြတော့လေအဲ့မှာစိတ်ကူးလိုက်တာငါ local shoe brand တစ်ခုထုတ်မယ်ပေါ့လေ main ကလေးဆိုတော့ fashion design ကတော့မှငငယ်လေးကဝါသနာပါတယ်ပေါ့နော်အဲ့ဒါမှကိုက shoes ကလည်းကိုရီးယားအရန်ကြိုက်တဲ့သူဆိုတော့ဘလို့အင်ဂျီလေးနဲ့ဘလို့ဖက်နက်လေးနဲ့ဝတ်ချင်တယ်ဆိုတာမျိုးပေါ့နော်တည်ချာလေးလာပြစ်တာကတော့အဲ့ဒီ2021 2022မှာတည်ချာဒီ manufacture အကြောင်းကိုတေချာလေ့လာပြတာပေါ့နော်။နှစ်လုပ်ငန်းလုပ်တဲ့ဒီကျမမောင်လေးနဲ့တေချာတွေ့ပြီးတော့သူ့ရှိကိုလည်းအမြဲတမ်းကျမဟိုဘယ်ဖက်နက်လေးဘယ်လိုဒီဇိုင်းလေးထုတ်ပေးဆိုတာမျိုးအမြဲတမ်းပြောနေကြကိုယ့်အတွက်ကပြောနေကြဆိုတော့ဒီလိုဒီဇိုင်းလေးတွေသူတို့ဖန်တီးခိုင်းတော့ဟိုမမရဲ့ဒီဇိုင်း concept လေးကကောင်းတယ်ပေါ့လေထုတ်ပါဆိုတဲ့အဲ့လိုမျိုးထုတ်ဖြစ်တာမှာဖနက်ကတော့လူတိုင်းစီးရတာပဲဖနက်လူတိုင်းစီးရတဲ့အချိန်မှာကျမဟို main ကလေးဖနက်ကိုထုတ်မယ်ပေါ့နော် main ကလေးဖနက်ကိုထုတ်မယ်ဆိုကျမအရင်ဆုံးဘယ် target ကိုသွားမှာလဲဆိုတော့ကျမအရင်ဆုံးလေ့လာလိုက်တယ်အဲ့တော့ဟိုကိုကလည်းကို night ကလည်းဒီအရင်ဆုံး corporate ဘက်ကနေလာတဲ့အခါကျတော့ကျမဟိုကိုယ့်ရဲ့ဒီမျက်စိထဲမှာမြင်တာတော့ကျမ shoes ကိုအဓိကထားပြီးတော့ local shoes ကိုထုတ်မှာ哦 local shoes ကိုဘယ်လိုလူမျိုးတွေစီးလဲshoes ကိုဘယ်လိုလူမျိုးတွေစီးလဲဆိုတဲ့ပုံမှာကျမအရင်ဆုံးဟိုကလုပ်လိုက်တယ်အဲ့တော့ဒီ office သမားတွေအဓိကဒီ corporate သမားတွေပေါ့နော် daily ကိုကျမစီးစေချင်တာ shoes ကိုကျမလိုက်ပြီးတော့လေ့လာကြည့်တော့တချို့လူတွေခြေထောက်နာလို့ဘာလို့အဲ့လိုမျိုးမစီးကြဘူးအဲ့တော့ okay ငါ shoes ထုတ်မယ်ဒီ daily မှာဒီ corporate သမားတွေဘယ်လို outfit နဲ့ဘယ် outfit နဲ့မဆိုလိုက်တဲ့ဟာမျိုးကိုထုတ်မယ်ဆိုတာမျိုးနဲ့အရင်ဆုံးဒီဟာကိုလေ့လာတယ်ပေါ့နော်အဲ့တော့အရင်ဆုံး target market ကိုအရင်လေ့လာလိုက်ပေါ့ target market ကိုအရင်သိသွားတဲ့အခါမှာပြီးလို့ရှိရင်နောက်တစ်ခုကသူတို့အတွက်ထုတ်တဲ့အချိန်မှာသူတို့ရဲ့ lifestyle အမျိုးသမီးတွေရဲ့ lifestyle သူတို့ရဲ့ lifestyle ပေါ့ဟုတ်ပြီဟိုဖက်နက်ကြတော့အများနဲ့ဟိုတနေကုန်စီးရတဲ့ဟာဆိုတော့သူတို့ကယုံတက်ယုံစင်သမားလားခဏဓာတ်ပုံရိုက်ယုံစီးမှလားပေါ့နော်ဒီဟာကိုပြန်ပြီးတော့ဟိုစီစဉ်လိုက်တယ်ပေါ့စီစဉ်လိုက်တဲ့အချိန်မှာကျမဘာဖြစ်လဲဆိုတော့ daily ကိုယုံတက်ယုံစီးစေချင်တာကျမစီးစေချင်တာဆိုတော့အဓိကအဲ့မှာဘာဖြစ်လို့ design လာယုံနဲ့မရတော့ comfort ဖြစ်ရမယ်ပေါ့အဲ့တော့ comfort ဖြစ်ဖို့နောက်တစ်ချက်ပြန်စဉ်းစား comfort ဖြစ်ဖို့ကြတော့ဒီဘက်မှာဟို material အဓိကဖြစ်သွားတယ် design ကတော့ကိုယ့်ရဲ့ design နဲ့ထုတ်လိုက်ပြီးဒီ design ဒီစီးရင်ခြေထောက်နာတယ်ဖနှောက်ပေါက်တယ်ဆိုတော့ comfort မဖြစ်လို့ရှိရင်ကပြဿနာဆိုတော့ဒီ comfort ဖြစ်ဖို့ဒီထဲမှာရှိနေနိုင်ကုန်ချမ်း material ရနိုင်လားဆိုတော့ကျွန်မတစ်ချက်ပြန်ပြီးတော့စဉ်းစားရပေါ့ပြီးရင်okay ဘယ် material သုံးမယ်ဘယ်ဟာဆိုလို့ရှိရင်မပွန်းဘူးမနာဘူးပြီးရင်အပြင်လေတာကလည်းဒီ office သမားဆိုတော့ဟို office နဲ့ light တဲ့ဟိုသူ့ရဲ့ level အဆင့်တန်းရှိရမယ်ပေါ့နော်အဲ့ဆိုတော့ဒီ leather လဲ quality ရပြီဒီအထဲမှာရှိနေတဲ့ကုန်ကျန်းအောက်ခံဆိုးကအစချုပ်တဲ့ချီရအစပေါ့နော်ဘယ်လိုဟာမျိုးကိုသုံးမလဲဆိုတာမျိုးအကုန်လုံးရပြီဆိုတဲ့အချိန်မှာနေ့တိုင်းစီးစေချင်တာဆိုတော့ကျွန်မအကျန်းခံမလားဆိုတဲ့ဟာတစ်ချက်ပေါ့နော်ဖက်နက်မှာအကျန်းမခံရင်ဘာတွေဖြစ်တတ်လဲဆိုတာကိုလည်းဟိုတိတိကျကျလေ့လာရတယ်ပေါ့နော်ဒီဟိုဖက်နက်တွေစီးရင်းနဲ့အောက်ကနေခွာထွက်သွားတာမျိုးတွေပြီးလို့ရှိရင်လေသားတွေပွန်းသွားတာတွေချုပ်ရိုးတွေပြုတ်ထွက်တာတွေအဲ့လိုမျိုးပေါ့နော်အဲ့တော့step ကတော့အဲ့လိုမျိုး step by step သွားတာပေါ့ဟိုကိုယ့်ရဲ့ target market ကိုကြည့်ပြီးတော့ပဲအဲ့လိုမျိုးဟိုဒီလူတွေနေ့တိုင်းစီးလို့ရှိရင်ဘာတွေဟိုရင်ဆိုင်ရမလဲဆိုတော့အကျန်းခံရမယ် design လာရမယ်မျိုးသမီးတွေရဲ့ကိုသွားမဲ့ target ရဲ့ lifestyle နဲ့ကိုက်တဲ့ဟာမျိုးကိုကျွန်မအဲ့လိုတေချာစဉ်းစားပြီးတော့ step by step အဲ့လိုမျိုးပဲဟုတ်သွားခဲ့တာပဲဟုတ်ကဲ့